အားလုံးပဲမင်္ဂလာပါဗျာ။ကျွန်တော်တို့ဒါစူပါဆန်နေမှာတော့ကျွန်တော်တို့အသင်းလီဗာပူးအသင်းနဲ့ခရစ်စတယ်ပဲလေးစတင်ရဲ့ EPL ပွဲစဉ်တစ်ခုကတော့ပြန်ပြီးရောက်ရှိလာပြီပေါ့လေ။အဲ့တော့ကျွန်တော်တို့ကဒီခရစ်စတယ်ပဲလေးအသင်းကိုကျွန်တော်တို့ရဲ့အိမ်ကွင်းအန်ဖီးမှာကျွန်တော်တို့ကလက်ခံပြီးရောရှင်းပြကြစားပါလားပေါ့လေ။အဲ့တော့ပထမအကြော်တော့ကျွန်တော်ခရစ်စတယ်ပဲလေးရဲ့အိမ်ကွင်းမှာကျွန်တော်တို့1 2နဲ့နိုင်ခဲ့တယ်ပေါ့လေအဲ့လိုတော့ခရစ်စတယ်ပဲလေးကအရင်ကိုစားတွင်လာတယ်ကျွန်တော်မှတ်မိတော့ဆိုတယ်ပြီးမှကျွန်တော်တို့ကဒုတိယပိုင်းမှာခြေပါခွေလိုက်ကြတာခရစ်စတယ်ပဲလေးကပထမပိုင်းနေရာတကူ0နဲ့ကျွန်တော်တို့ lead လုပ်နေတယ်တူတယ်ဒုတိယပိုင်းမှာကျွန်တော်တို့ကခြေပါခွေနဲ့အနိုင်ခွေလိုက်တွင်ရတာလူးဝစ်ဒီယက်ဆက်ကိုတကူကတော့ဒါ VAR ကြည့်ပြီးတော့ offside ဖြစ်သွားလို့ကျွန်တော်မရအောင်ပေါ့လေဆက်လိုက်ပါတော့အဲ့ဒီပွဲမှာလည်းကျွန်တော်တို့ကဒီဘောလုံးရဲ့position တော့80ကျော်ရတယ်ကျွန်တော်တို့ရဲ့ဘောလုံးပိုင်ဆိုင်မှာ80ကျော်အသာနဲ့ကျွန်တော်တို့အဲ dominate လုပ်ပြီးတော့ကျွန်တော်ကစားခဲ့တယ်ပေါ့လေဒီကတော့ဘောလုံးပိုင်ဆိုင်မှုဆိုတာတဲ့ဘောလုံးကွဲမှာ goal ရပြီးတော့နိုင်ရဖို့ကပိုရေးကြည့်ရပေါ့လေအော်မနေ့ကဆိုလဲကျွန်တော် Manchester City ကဒါသူ့အိမ်ကွင်းမှာပဲသူဒါ Luton Town ကိုကျွန်တော်တို့ 5-1 နဲ့တကယ်ကိုပြည့်ပြည့်စုံစုံနိုင်ပြီးတော့ဒါသူတို့ goal difference တွေကိုကျွန်တော်တို့တက်နိုင်တဲ့လောက်သူတို့စွဲတင်နေတယ်ဘူဒီဖရန့်ဆို plus များများထွက်အောင်သူတို့ဆွဲတင်တယ်အဲ့ကြားထဲမှာကျွန်တော်တို့သိရတော့ဟို lead to you လို့ပုံစံအတိုင်းပဲနောက်ပေးလဲပေးနောက်ပေးဂိုးပြန်ပေးနဲ့ဘောလုံးပိုင်ဆိုင်မှုကြီးကိုတာယာနေပြီးတော့ဂိုးမသွင်းပြင်းရင်တော့ကိုယ်ထိုင်နေကိုယ်ကံပဲဘောလေကျွန်တော်ပြောနေရလဲခဏခဏရှိတယ်ပေါ့အဲ့တော့ဂိုးကိုရရသလောက်ကိုတွင်းထားစီတွင်းထားဖို့လိုနေတာဆိုတော့နည်းနည်းတော့နောက်ကျနေပါဘူးအားပြီးတော့ Manchester City ကလည်း goal difference နေရဒီဒီနဲ့ဟိုများများဟိုဘောနော် plus အပေါင်းဂူအပေါင်းနေအများကြီးထွက်ထွက်လာတယ်အာဆင်နယ်လည်းဒီတော့ဒီနေ့လည်းအာဆင်နယ်ကအာဆင်နယ်နဲ့ကြံမဲ့ဆိုတော့နည်းနည်းလေးတော့သူတို့ကခက်ခဲအောင်ခက်ခဲမဲ့ဒါပေမဲ့လည်းအမ်ရိတ်မှာကြံမဲ့ဖြစ်တဲ့အတွက်ကြောင့်သူလည်းဟိုဘောမပြည့်ရတာနေနဲ့နိုင်တော့နိုင်ပါလိမ့်မယ်ကျေပါအဲတော့ပါပြီးတော့ကျွန်တော် goal different ကိုပို့ပြီးတော့အားလုံးစားရမယ့်ရတဲ့လို့နေရများလာတဲ့ရဟိုဘောလုံးတော့ဆောက်တယ်မှာဘောလုံးရှိနေပြီးတော့ပေါ့အစူများတဲ့တော့ဒီကြောက်တဲ့ကနေငါတို့လိုင်းမလို့ရပြီးတော့ဆိုရင်ဘောလုံးကြီးထိန်းပြီးတော့ကိုမတွန်းမနဲ့ဒီတဝဲလည်းလည်းပေးနေပြီးကစားနေတယ်လို့လည်းမတက်နိုင်ဘူးပေါ့ဗျာဒါကိုတိုင်းနဲ့ကိုကံပေါ့အဲတော့ဒီဒီဘောမှာအဲ့လိုကံရတော့ကျွန်တော်ရှုံးပါပဲလို့ကျွန်တော်ထင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့လီဗာပူးရဲ့ရက်ဒန်ကတဖြည်းဖြည်းနဲ့ဟာအကြဘက်ကိုရောက်လာတာမဟုတ်ဘူးနော်ကိုအတင်းသားအနေနဲ့ကို new view ဟာတွေကဆွဲချသွားတာအတင်းတော့တဖြည်းဖြည်းနဲ့ဟိုအကြပိုင်းကိုရောက်လာဆိုတော့ကစားသမားတွေရဲ့ဟိုဘယ်လိုကောင်းလဲအဲ့လိုမျိုးပေါ့နော်ဒီပွဲဝေးွားပြီးတော့ဒီပွဲနဲ့ထိပြမှုဝေးွားတဲ့ကစားသမားတွေပြောင်းလာတော့အချက်ချက်ပါတော့ပေါ့လေဝေးွားတဲ့အချိန်မှာကိုယ်နဲ့ပြောင်းလာတဲ့အချိန်မှာဒီကဲဒီဘောလုံးနဲ့ထိပြမှုပိုင်းဆိုင်ရာမှာလိုအပ်ချက်တွေရှိနေတာလေးတော့ပါကောင်းပါဒါပဲလေဒါရာဂိုင်တော့အကုန်လုံးတော့မဟုတ်ပါဘူးတချို့ရာဂိုင်တော့နေရကိုယ်အသင်းရဲ့ကစားဝင် playing style နဲ့ဟိုဒီအသင်းပွဲတစ်ပွဲပေါ်မှာချင်းကတ်တဲ့ဟိုဘယ်လိုပေါ့လဲ review ပါနဲ့ကအရန်စကားပြောတယ်ဟိုတစ်ဖက်သင်းသား6တဲ့ဘောလုံးမရရေးပဲဥတီထားတယ်ဆိုလို့ရှိရင်တော့ဒါသဘောပေါ်တယ်ဟိုသူ့ကြောက်တဲ့ဘောလုံးမရဥတီထားတယ်ဆိုလို့ရှိရင်တော့ကိုယ်6တဲ့ပဲထည့်ထားမှာပေါ့ကိုယ်ကြောက်တဲ့ပဲထည့်ထားလို့ရှိလို့ရှိရင်လည်းသူတို့ live တော်တော် live မလုပ်နိုင်တဲ့အကွင်းရဲ့ဟိုဒီကိုကိုဘက်ချမ်းပါလေကိုပတ်စင်လုပ်နေပါဘူးဒါကတော့ရှင်းတဲ့ဟိုဒီဟိုလိုပဲလေအဲတိုင်းလုပ်နေတော့ဘယ်တော့မှမနိုင်နိုင်လဲကိုမများကြီးမရဘူးဒါကတော့ရှင်းတယ်အဲတော့ကျွန်တော်တို့ရဲ့ပုံစံအဲတိုင်းချင်းကပ်နေတော့လေဟိုအားပြရတာအားမလို့အများဖြစ်တာလေစာလို့ရှင်းရတော့ဘာမှမတတ်နိုင်ဘူးကိုလည်းတော့ပြီးတော့ဒီလိုလုပ်ပါလားဟိုလုပ်ပါလားတော့ပြီးတော့ပြောလို့ရတယ်လို့တက်ဖို့ဆိုတယ်အဲတော့ကျွန်တော်ကတော့ဟိုဒီနေ့ပွဲအတွက်ကတော့ကျွန်တော်ပြောပါလေဒီနေ့ပွဲကတော့အဲ့လိုမျိုးဘောလုံးကို position အသာပဲကစားခြင်းပြီးတော့ဒီတိုက်စစ်မှုတွေတကယ်ကိုတောင်ဆန်မြောက်ကန်ဖြစ်နေအောင်မယ်ဆိုရင်တော့ဒီနေ့ပွဲကရှုံးမှာပဲဗျရှုံးမှာပဲဘာဖြစ်လို့လဲဆိုတော့ Crystal Palace နဲ့ပထမအကြိမ်တွေ့တဲ့တုန်းကအနေအထားနဲ့ဒီအခုလက်ရှိ level ကြီးရောက်နေတဲ့ current အနေအထားမတူတော့ယုံကြည်မှုတွေပျောက်ဆုံးနေတယ်တဖြည်းဖြည်းပျောက်ဆုံးလာပြီသူတို့ရဲ့ playing style ကိုမပြောင်းသေး၍ယုံကြည်မှုပျောက်ဆုံးလို့ဒီ goal သွင်းဖို့တောင်းဝန်ယူထားတဲ့တိုက်စစ်မှုတွေရဲ့ဟိုဘယ်လိုကောင်းလဲ finishing เนี่ยแหละยอริโยเวนายเนี่ยเออတော့ဒ
တပွဲကိုသွင်းကြည့်တယ်မဝင်ဘူးတောင်ကန်မြင့်တယ်တောင်ကန်ပြစ်တယ်မြောက်ကန်ပြစ်တယ်နောက်တပွဲကိုသွင်းကြည့်တယ်အဲ့လိုပဲဘယ်ဘက်လွှဲတယ်ညာဘက်လွှဲဖြစ်လာလို့ရှိတယ်နည်းနည်းအများကတော့ကိုယ့်ကိုယ်ကိုယုံကြည်မှုပိုင်းဆိုင်ရာရောကြတာပဲရောကြလာရင်ပို့ပြီးတော့အမှားဖြစ်သွားတယ်ဒါစိတ်ကြီးတယ်ပေါ်ရဆိုအဲ့တော့ဟိုငကူပွဲတိုင်းကစားရင်တော့ငကူပွဲတွေကိုချင်းကပ်တဲ့ view ပါချင်းကပ်တဲ့ plain style ဟိုငကူပွဲမှာဖြစ်နေတဲ့ဟိုတကယ်တိုက်စစ်မှုတွေရဲ့ဘိုးပေါက်ပြောက်ဆုံးမှုတွေတိုင်းသွားမယ်ဆိုတော့ဒီနေ့ပွဲရှုံးမှာပါဒီနေ့ပွဲရှုံးမှာပါဒါကျွန်တော်အတင်းကျွန်တော်ဟိုဆိုင်နာနာပို့တဲ့စကားပေါ့စားလို့ကြောင်းနေတယ်အရင်ကပြောပြတာပါ NC ဖြစ်နေပေမဲ့လည်းဒီနေ့ပွဲရှုံးမှာငကူအတိုင်းပဲကစားရှုံးမှာပါဘာလို့ဆိုတော့ကျွန်တော်တို့အတင်းကဟိုအခုလက်ရှိ Premier League 2024ရာသီမှာအိမ်ဝဲကောင်းဆုံးအသင်းဆိုပေမဲ့လည်းဂျေယူကပေါက်ထားပြီ Atlanta လို့အတင်းကို NC မှာ၃ခုဘူးမရှိနဲ့ရှုံးထားပြီအဲ့တော့ဂျေယူပေါက်သွားတဲ့ဆင်းရတော့နောက်ထပ်ဟိုဝင်လာမစဲတဲတဲဖြစ်ဖို့တိတ်ဟိုတိတ်ပြီးတော့မခက်ခဲတော့ဘူးလို့ကျွန်တော်အဲ့လိုငကူအတိုင်းပဲငကူစိတ်ထဲနဲ့ပဲကစားငကူ playing style နဲ့ပဲကစားငကူဘယ်လိုပုံလဲဟိုနီးပြူအားနဲ့ပဲကစားငကူတိုက်ဆက်မှုတွေကိုပေါက်ပြောက်တဲ့ပုံစံတွေပဲဖြစ်နေအောင်မယ်ဆိုတော့ဒီနေ့ကရှုံးမှာရှုံးမှာဆိုတာကျွန်တော်တောင်းတောင်ရှုံးမှာပြောမှာမဟုတ်ဘူးเนาะအနည်းဆုံးငကူလောက်နဲ့ရှုံးမှာလေအဲ့တော့ဘာပြောဟို EPL တိုက်တဲ့ Razor တပြည့်ပြည့်နဲ့တော့ဟိုနီးကပ်လာပြီပေါ့လေအဲ့တော့ကိုယ်နဲ့ပြိုင်နေတဲ့ Arsenal Manchester City ကိုသူ့လိုသူလုပ်ဘူးတွေရသလောက်တွင်းတယ်ဂူ different ကိုသူတို့ရဲ့နောက်ပိုင်းပွဲစဉ်တွေမှာအရေးကြီးလာမယ်ဆိုတော့သူတို့ကတည်ပြီးသားမလို့ဂူတွေရသလောက်တွင်းတယ်အဲ့အချိန်မှာကိုရီးယားဒူးနံပြီးတော့နောက်မှာပဲအပြီးယူလုပ်ပြီးတော့ပွဲတစ်ပွဲကိုအေးဆေးသက်သာနဲ့ဆရာကြီးထံနဲ့ချင်းကပ်နေသေးတယ်ဆိုတော့ရှုံးမှာပါတေးချာပါတယ်ရှုံးမှာအဲ့တော့ဟို two fan တွေကတော့ရှိတာပေါ့လေဟိုဘာဖြစ်ဖြစ်လေဘာဘူးဆိုတဲ့ fan တွေကရှိတာEPO ပေါ့ Europa League မှာအချက်တွေဇီးသွေးနဲ့ရှုံးတာဟုတ်လားသူတို့ကကာမလုံးကြတာဟုတ်ဒါကတော့ EPO အအောင်ဆိုင်အအောင်ဆိုင်ကျင်ဒီစစ်တီကံမျိုးကျွန်တော်ပြောတော့ဒီစစ်တီတက်လာကြအောင်မလို့ဟိုအောက်ဆုံးစင်းမှာတွေကဟိုဟိုကလေးတွေထဲ့ကံပြီးတော့အကုန်လုံးရှုံးပေးလိုက်ဒီစစ်တီပြန်မမနဲ့တက်လာစရာကိုမလိုဘူးလိုချင်လို့ဒီစစ်တီတက်လာရဲဆိုတာဒီ Europa League ဘလောက်လိုချင်လို့တက်လာတာတက်လာပြီးမှရှုံးမှဟိုဟိုဘက်ကိုအအောင်ဆိုင်ကျင်လို့ဒီဘက်ကိုအအောင်ဆိုင်ကျင်လို့ဆိုတာဒါကသုံးမကြတော့ reason တွေပဲဒီ reason တွေကိုကျွန်တော်တို့ accept လုပ်လို့မရဘူးเนาะအဲ့တော့ငကူတဲကဒီဘလောက်ဘလို့ကြည့်လို့ချင်းဒီစင်းဒီပင်ပန်းခံပြီးတက်မလာနဲ့လူလဲပင်ပန်းနေစိတ်လဲပင်ပန်းနေဟုတ်တယ်မလား fan တွေဆိုလဲဟိုကိုယ်ဝင်ကြီးတွေကုန်လဲကာဟုတ်တယ်မလားအားလုံးကိုငင်းကြနေကြအောက်ဆုံးစစ်မှာပဲကလေးနေတဲ့ကံပြီး reserve တဲ့နေကံပြီးဟောစောစောစီးထုတ်လာလိုက်ဒီနှစ်ကိုငါတို့ EPL ရဲ့ယူမှာဆိုကျွန်တော်ねဘလားတွေကိူးကိုမဆိုင်ဘူးအဲ့လို reason ပေးကြီးဆိုတော့ပြောတာအဲ့တော့ရှုံးအောင်မှ reason ပေးတဲ့တယ်မှာတော့ကျွန်တော်လည်းမပါဘူးကျွန်တော်အဲ့လိုဖန်ပြောလဲပေါ့ဆိုရင်ဘာကြောင့်ရှုံးလဲဆိုတော့ကျွန်တော်တို့ကကိုယ်ကိုယ်ရသိဖို့ပဲအဲ့တော့ကျွန်တော်ဒါဒီနေ့ဘွဲ့အတွက်တုံးသက်ကြည့်တာတော့အဲ့လိုမျိုးငကူပွဲတစ်ပွဲကိုချင်းခဲ့တဲ့ပုံစံအတိုင်းပဲဆရာကြီးအထာနဲ့အဲနောက်မှာပဲဘောလုံးပိုင်ဆိုင်မှုပဲညံ့ညံ့ရအောင်ယူပြီးတော့နောက်ပိုင်မှာပဲဂိုးသွင်းမယ်အနောက်မှာပဲပြေးဦးလုံးမယ်ဆိုရင်ဒီဘာကြီးနဲ့တက်လာလို့ပါတော့ရှုံးမှာပါပဲအင်းတွေ့ပဲကျွန်တော်ဆိုရင်ဘာပြောကျွန်တော်တော့ဘာလို့ဘာလို့ဒီလိုလဲမဝတ်ကြဘူးအလုပ်ကြည့်